အားလုံးပဲမင်္ဂလာပါ Natin Movie Recap Channel ကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့အရှင်တွေရောဟာတာတွေရောပြည့်နေနေတဲ့ရှောင်းလင်ပွိုင်းဆိုတဲ့ရုပ်ရှင်ကားလေးအကြောင်းကိုတင်ဆက်ပေးသွားမှာပါ။ဇလန်းအစမှာတော့ရှေးဟောင်းရှောင်းလင်ကျောင်းတော်ကြီးစီကိုခြေလန်းကျင်းနဲ့ရှောင်းလန်းလာတဲ့အသက်8နှစ်အရွယ်ကိုရင်တယောက်ကိုမြင်တွေ့ရမှာပါ။သူ့ကျောင်းတော်ထဲကိုဝင်သွားတာနဲ့ကျောင်းတော်တကားကြီးတွေကဝုန်းခန်းနဲ့ဆူပြီးပိတ်သွားပါတော့တယ်။ဒါဟာရှောင်းလင်ရဲ့ထုံးစံအတိုင်းပညာဆုံးလို့ကျောင်းဆင်းတော့မဲ့တပည့်တယောက်ကိုနောက်ဆုံးစမ်းသပ်တဲ့စမ်းသပ်ပွဲပါပဲဒါပေမဲ့ဒီကလေးဟာတာမန်ကလေးမဟုတ်ပါဘူးရှောင်းယူဟာအသက်3နှစ်ကလေးကကွန်ပူးတင်လာတာမို့သူ့ရဲ့အခြေခံဟာကြောက်တုံးလိုခိုင်မာပါတယ်သူရှိမှစီနီယာကြီး3ယောက်ကတိုက်ခိုက်ဖို့အသင်းဆောင်နေကြတယ်အမွှေးတိုင်တိုင်းမကုန်ခင်သူတို့ကိုအလဲထိုးရမှာပါရှောင်းယူရဲ့လှုပ်ရှားမှုတွေကမြင်ရတဲ့သူတောင်မျက်စိလေလောက်အောင်မြန်ပါတယ်ပထမ2ယောက်ကိုတဝက်တောင်မကုန်ခင်ပါတယ်အလဲထိုးလိုက်ပြီးနောက်ဆုံးကြံနေတဲ့စီနီယာကြီးနဲ့တိုက်ခိုက်တဲ့အခါမှာတော့တကယ်ကိုကြည်ကောင်းပါတယ်ရှောင်းယူကလေထဲမှာဝဲပြီးကန်ချက်တွေလက်တီးချက်တွေကိုတိတိကျကျသုံးသွားတာကြောင့်အမွှေးတိုင်ကုန်ခါနီးလေးမှာတင်အောင်မြင်သွားပါတယ်သူ့ရဲ့ဆရာဖြစ်သူကရှောင်းယူကိုကြည့်ပြီးငါထက်2မှတ်ပဲနေတော့တယ်ချီးကျူးလိုက်ပါတယ်ဒါတွေမကသေးပဲရှောင်းယူကိုကိုရီးယားကအကြောင်းတစ်ခုမှာကျောင်းသားအဖြစ်သွားတက်ဖို့စီစဉ်ပေးလိုက်ပြီးနာမည်ကျော်သိပ္ပံပညာရှင်ဒေါက်တာဂျန်ရဲ့အိမ်မှာတဲခုကိုပြောလိုက်ပါတယ်ရှောင်းယူခမဆရာကိုတခုခုပြောချင်နေပေမဲ့မြို့တက်မဲ့ဘတ်စကားကြီးကထွက်သွားတာကြောင့်ကားနောက်ကိုအပြေးလိုက်ရင်သူ့ရဲ့ကိုရီးယားခီးစဉ်ကြီးစတင်ခဲ့ပါတော့တယ်တစ်ဖက်မှာတော့ကိုရီးယားနိုင်ငံရဲ့ကျောင်းတစ်ကျောင်းမှာတိုက်ကွန်ဒိုပါရမီရှင်အသက်15နှစ်အရွယ်ချူနန်ဆိုတဲ့ကောင်လေးရှိပါတယ်။သူဟာခံညာပြီးတိုက်ခိုက်ရေးမှာလည်းအရန်တော်တာကြောင့်မိန်းကလေးတွေကြားမှာရေပန်းစားသူပေါ့။သူ့မှာရှန်ဆိုတဲ့ညီမလေးတစ်ယောက်ရှိတယ်လို့ဒေါက်တာဂျန်ရဲ့သားသမီးတွေဖြစ်တဲ့လန်နဲ့ဘာတိုနဲ့လည်းခင်မင်ကြပါတယ်။ဒေါက်တာဂျန်ဟာအလုပ်တွေအရန်များလွန်းတာကြောင့်သူ့ကလေးတွေကိုအချိန်မပေးနိုင်ဖြစ်နေပါတယ်။တညမှာတော့သူကလန်တို့မောင်နှမစီဖုန်းဆက်ပြီးသူ့အလုပ်ရှုပ်နေပြီးအိမ်မှာတေချာမနေရကြောင်းနဲ့သူသားသမီးတွေကိုအချိန်ကောင်းကောင်းမပေးရကြောင်းပြောရင်းကျမ်းမာရေးဂရုစိုက်ဖို့မှနေခဲ့တယ်သူသမီးဟာလည်းသူ့အဖေကိုသူတို့အမေဆုံးသွားတော့ကသူတို့အတွက်ရှိပေးမယ်ပြောပြီးအချိန်မပေးနိုင်ပဲသူတို့မှအမြဲအတင်စားစားတော့ကိုပဲစားနေရကြောင်းကိုပြောပြနေခဲ့တယ်ဒေါက်တာချန်ကလည်းစိတ်ပြက်လက်ပြက်နဲ့သူ့ဒေသနာတွေပြီးရင်ပြန်ခဲ့မဲ့အကြောင်းပြောပြီးသူတို့အတွက်လက်ဆောင်ပို့ထားတဲ့အကြောင်းနဲ့သူ့လက်ဆောင်ကိုတေချာသိမ်းထားဖို့မှနေခဲ့တယ်အဲ့ဒီအချိန်မှာပဲဒေါက်တာဂျန်ရဲ့တခွဲကန်းကိုလူဆိုးကိုင်းတစ်ခုကဖောက်ထွင်းဝင်ရောက်လာတာကြောင့်သူဖုံးချတလိုက်ပါတယ်သူတို့လိုချင်နေတာကတော့ဒေါက်တာဂျန်လှုပ်ဝက်တီထွင်ထားတဲ့အစင်းမြင့် AI program ထည့်ထားတဲ့အယုတ်ပါဒါပေမဲ့ဒေါက်တာဂျန်ကတော့အဲ့ဒါဟာသူ့ကလေးတွေအတွက်လှုပ်ထားတဲ့ကစားစရာအယုတ်လေးပါလို့ပဲညှင်းဆိုနေခဲ့ပါတယ်အဲ့ဒါနဲ့လူဆိုးတယောက်ကဘာမှမပြောမဆိုနဲ့သူ့တခွဲကန်းက CCTV ကိုသွားစစ်ဆေးလိုက်ချိန်မှာအဲ့အယုတ်ကိုသူ့သားသမီးတွေစီပို့လိုက်တာကိုသိလိုက်ရပါတယ်အဲ့ချိန်မှာပဲရှောင်းယူဟာဒေါက်တာဂျန်ရဲ့အိမ်ကိုရောက်လာပြီးလန်တို့မောင်နှမနဲ့စတွေ့ပါတယ်။ရှောင်းယူတယောက်လန်တို့အိမ်ကိုရောက်လာတဲ့အခါမှာတော့အစပိုင်းမှာစိတ်နေကြပေမဲ့နောက်ပိုင်းမှာဘားနဲ့ဂိမ်းတွေတူတူဆော့ရင်းညီကိုတွေလိုရင်းနှီးသွားကြပါတယ်။ဒါပေမဲ့မကြခင်မှာပဲအဖေဖြစ်သူပို့လိုက်တဲ့ပန်တာရုပ်လေးရောက်လာပါတယ်။အဲ့ဒီအယုတ်လေးကခလုံးနှိပ်လိုက်တာနဲ့ကွယ်လွန်သွားပြီဖြစ်တဲ့လန်တို့ရဲ့အမေတန်နဲ့စကားပြောတာပါ။ဒါဟာဒေါက်တာဂျန်ကသူ့ကလေးတွေအမေကိုလွမ်းတဲ့အခါနှစ်သိမ့်မှုရအောင်ဖန်တီးပေးထားတာပါ။လန်ဟာဝမ်းနဲ့ဝမ်းသာနဲ့ပန်တာရုပ်လေးကိုစကဝက်တစ်ခုပေးပြီးတင်ထားလိုက်ပါတယ်ဒီအချိန်မှာလူဆိုးကိုင်းကလူယုံ2ယောက်ဖြစ်တဲ့ကိုင်းနဲ့ဒါတို့ဟာအိမ်သားမှာကားရက်ပြီးအခြေအနေစောင့်ကြည့်နေကြပါတယ်သူတို့ကပန်တာရုပ်ကိုခိုးဖို့ကြံစည်နေတာပါလူဆိုးကိုင်းကောင်းဆောင်ဟာပန်တာရုပ်ကိုလူယူဖို့အတွက်ကိုင်းနဲ့ဒါဆိုတဲ့လူယုံ2ယောက်ကိုလွှတ်လိုက်ပါတယ်ဒီလူ2ယောက်ကတော့တကယ့်ကိုလူဖြင်းတွေပါအိမ်ကိုခိုးဝင်ဖို့စူးစမ်းရင်းရှားဆောင်လက်ပတ်ပင်ပေါ်ပြုတ်ကျတာရှောင်းယူရဲ့အနှောက်အယှက်တွေကြောင့်ကြောက်လန့်ပြီးအရှက်တကွဲထွက်ပြေးခဲ့ရပါတယ်နောက်တနေ့ကြောင်းရောက်တဲ့အခါမှာတော့ရှောင်းယူဟာသူ့ရဲ့ရှောင်းလင်ဝတ်စုံကြီးနဲ့မို့တကြောင်လုံးကဝိုင်းကြည့်တာပေါ့ချူနန်ကလည်းသူ့ရဲ့တိုက်ကွန်ဒိုစွမ်းရည်တွေကိုထုတ်ပြပြီးရှောင်းယူကိုအထင်ကြီးအောင်လုပ်ပြပါသေးတယ်အဲ့ညမှာပဲလူဆိုးတွေသူတို့အိမ်ကိုခိုးဝင်လာခဲ့ပါတယ်အဲ့အချိန်မှာအကုန်လုံးကအိတ်နေပေမဲ့ရှောင်းယူကတော့နေ့လေကသူမြင်ခဲ့တဲ့တိုက်ကွန်ဒိုအကွက်တွေကိုလေ့ကျင့်နေခဲ့ပါတယ်အဲ့အချိန်မှာပဲရှောင်းယူကတကားဖွင့်တန်ကြားလိုက်တာကြောင့်သူအရင်ဆုံးပုံးနေခဲ့ပြီးခဏအကြာမှာပဲလူဆိုးတွေကိုခြောက်လန့်ပြီးသူ့ကုံဘူးပညာတွေထုတ်သုံးပြီးသူတို့ကိုမှောင်လဲသွားအောင်လုပ်နိုင်ခဲ့ပါတယ်ဒါပေမဲ့အဲ့ကမှောက်သွားတဲ့လူဆိုးကခုံအောက်မှာအယုတ်လေးတွေ့လို့ခိုးယူလိုက်ပြီးပြန်ထွက်ပြေးသွားခဲ့ပါတယ်သူတို့ခေါင်းဆောင်စီရောက်သွားတဲ့အခါမှာအယုတ်ဟာအစ်စ်မဟုတ်ပဲရင်မွေးထုတ်ဆက်ဖြစ်နေတာကြောင့်သူတို့အပြစ်ပေးခံရပါတယ်နောက်နေ့မနေ့ရောက်တဲ့အခါမှာရှောင်းယူကတိုင်ကွန်ဒိုလေ့ကျင့်နေတာကိုစိတ်ဝင်စားသွားကြည့်နေပါတယ်။အဲ့အချိန်မှာပဲလူဆိုးတွေကတော့မမတ်သေးပဲကျောင်းထဲအထိမိန်းကလေးတွေလိုဝတ်စားပြီးပန်တာရုပ်ကိုလာခိုးကြပြန်ပါတယ်။ကျောင်းသားတွေကြားထဲမှာရှုပ်ရှက်ခတ်နေတော့ဘာကသူတို့ကိုလူမိသွားပြီးတခိုးလိုអော်လိုက်တဲ့အခါတကြောင်လုံးကကျောင်းသားတွေဝိုင်းရိုက်ကြတာတော်တော်လေးဟာတာဖြစ်ခဲ့ရပါတယ်။ဒါပေမဲ့ကန်ဆိုးချင်တော့လူဆိုးတွေဟာအဲ့ဒီကြားထဲကနေပန်တာရုပ်အစ်စ်ကိုရသွားခဲ့ကြပါတယ်။သူတို့ဟာပန်တာရုပ်ကိုရသွားပေမဲ့စကဝက်ကိုမသိတာကြောင့်ဖွင့်လို့မရဖြစ်နေပါတယ်။ဒါကြောင့်သူဟာလန်ရဲ့မွေးနေ့ညမှာပဲလန်ကိုပါဖမ်းဆီးပြီးစကဝက်ကိုချင်းချောက်မေးမြန်းဖို့စီစဉ်လိုက်ပါတယ်။လန်ဟာလူဆိုးတွေရဲ့ဖမ်းဆီးခြင်းကိုခံလိုက်ရပြီးသူမအဖေဒေါက်တာဂျန်ရှိရာကိုခေါ်ဆောင်သွားခြင်းခံရပါတယ်။စခန်းရောက်တဲ့အခါလူဆိုးကောင်းဆောင်ကလန်ရဲ့လေပင်ကိုဓာတ်နဲ့ထောက်ပြီးဒေါက်တာဂျန်ကိုစကဝက်ပြောဖို့ချင်းချောက်ပါတယ်။အဲ့ဒီအချိန်မှာလန်ကကြောက်လန့်တကြားနဲ့ဘာစကားဝက်လဲလို့အော်ဟစ်လိုက်တဲ့အခါသူမရဲ့အတန်ကိုပန်တာရုပ်ထဲက AI စနစ်ကမှတ်မိသွားပြီး program ကအလိုလျောက်ပွင့်သွားပါတော့တယ်လူဆိုးကောင်းဆောင်ကတော့သူ့လိုချင်တာရပြီဆိုပြီးဝမ်းသာအားရဖြစ်နေချိန်မှာပဲပြင်ပကနေတစုံတစ်ယောက်ရောက်ရှိလာပါတယ်
အဲ့ဒါကတော့ရှောင်းယူချူနန်နဲ့ဘားတို့တငယ်ချင်းတစုပါပဲသူတို့ဟာလန်ကိုကယ်ဖို့အတွက်လူဆိုးစခန်းကိုတိတ်တဆိတ်ထိုးဖောက်ဝင်ရောက်လာကြတာပါဘားဟာပါနဲ့တဲ့ကောင်လေးဖြစ်တာကြောင့်လူဆိုးတွေငွေလွှဲဖို့လုပ်နေတဲ့ကွန်ပျူတာကိုခိုးဝင်ပြီးအကောင့်နံပါတ်ကိုလက်ရင်လက်တလို့ပြောင်းပစ်လိုက်ပါတယ်ဒါကြောင့်လူဆိုးကောင်းဆောင်စီကိုငွေတွေမရောက်လာတော့ပဲလူဆိုးတွေအချင်းချင်းရန်ဖြစ်ကုန်ကြပါတယ်အဲ့ဒီချိန်မှာရှောင်းယူကရှေ့ကနေထွက်လာပြီးသူ့ရဲ့ရှောင်းလင်ကုန်ပူးပညာနဲ့လူဆိုးတွေကိုတယောက်ချင်းအလဲထိုးပါတော့တယ်နောက်ဆုံးမှာတော့ရှောင်းယူဟာလူဆိုးကောင်းဆောင်ရဲ့အတော်ဆုံးလူမိုက်ကြီးကိုအပြင်းထန်ဆုံးကန်ချက်နဲ့အလဲထိုးလိုက်နိုင်ပြီးလန်နဲ့ဒေါက်တာကျန်တို့ကိုကယ်တင်နိုင်ခဲ့ပါတယ်လူဆိုးကောင်းဆောင်လည်းထွက်ပြေးဖို့ကြိုးစားရင်းကုန်တက်တာတွေအောက်ပြီးအဖမ်းခံလိုက်ရပါတော့တယ်နောက်ဆုံးမှာတော့ရဲတွေရောက်လာပြီးလူဆိုးကိုင်းကြီးတစ်ခုလုံးကိုဖမ်းဆီးသွားပါတယ်ဒေါက်တာကျန်ကလည်းနောင်ကိုအလုတ်ထက်မိသားစုကိုပိုအချိန်ပေးတော့မယ်လို့ကတိပေးလိုက်ပါတယ်ကျောင်းမှာလည်းရှောင်းယူနဲ့သူ့တငယ်ချင်းတွေကိုသူ့ရဲကောင်းစုတွေပေးရချီးမြှင့်ခဲ့ကြပါတယ်ရှောင်းယူဟာကိုရီးယားကကျောင်းသားတွေအတွက်စံပြပုဂ္ဂိုလ်လေးဖြစ်သွားခဲ့ပြီးဇလန်းလေးကတော့ကြည်နူးစရာကောင်းစွာနဲ့ပြီးဆုံးသွားခဲ့ပါတယ်